ဟုတ်ဟုတ်နံပါတ်1ချက်ကတော့ဒီနိုင်ငံတစ်ခုရဲ့ဒီဖွဲ့စည်းပုံပေါ့နိုင်ငံတစ်ခုရဲ့ဖွဲ့စည်းပုံမှာနိုင်ငံတစ်ခုရဲ့တည်ရှိနေတဲ့အဖွဲ့အစည်းတွေရဲ့တည်ရှိပုံနောက်ပရိုတိုကောအဆင့်အရာသူကဟိုပါပေါ့လေကျွန်တော်တို့ပရိုတိုကောရပြောမှာဆိုရင်သူပြည်သူဝင်တယ်နိုင်ငံဝင်တယ်ဒါပေမဲ့စစ်ဖက်ဝင်နှန်းဖြစ်တယ်သူရဲ့ primary duty ခေါ်တဲ့နိုင်ငံတော်ကိုကာဝယ်ဖို့ဆိုတဲ့ duty တသက်ရှိဒါအခြေခံတာဝန်ပဲအဲ့တော့ဒီနိုင်ငံရေးပါတီတွေကိုသူကခေါ်တွေ့တယ်ဆိုတော့နံပါတ်1ချက်ကတော့အလုံးမဟုတ်ဘူးတဘာဝကြတော့အလုံးမဟုတ်ဘူးလို့ကျွန်တော်ပြောချင်တာအလုံးမဟုတ်ဘူးဆိုတာသူ့ဘက်မှာတော့အလုံးရှိကောင်းရှိမယ်ဆိုတော့ကျွန်တော်တို့ဘက်ကနေဒါတဘာဝကြလည်းဖြစ်စင်မဟုတ်ဘူးနောက်နိုင်ငံရေးပါတီတွေကလည်းပဲသူနဲ့တိုက်ရိုက်ဆက်သွယ်ဆောင်ရွက်ရမှာဒီသူရဲ့ဂျင်းတ်ချက်မဂျင်းတ်ချက်တည်းဒီရွေးကောက်ပွဲကော်မရှင်ရှိတယ်။နောက်ဂျန်တဲ့နိုင်ငံရေးသဘောဆောင်သောဖွဲ့စည်းမျိုးစုံရှိတယ်။အဲ့ဒါလေးကိုကြော်လွန်ပြီးတော့သူကလည်းသွားတည်တယ်ဆိုတော့လည်းသူကလည်းအဘာဝကြတဲ့ဖြစ်စင်မဟုတ်ဘူး။အဲ့ဒါကျွန်တော်တို့ကဒီလိုပဲမြင်တယ်။အဲ့တော့ကျွန်တော်တို့နိုင်ငံကဘာဖြစ်လို့ဒီရှေ့ဆက်ပြုပြင်ပြောင်းလဲဖို့လိုအပ်နာလဲဆိုတော့အခုလိုသဘာဝမကြတဲ့ဖြစ်စင်ရှိနေတာကရှေ့ကိုဆက်ပြီးတော့ပြုပြင်ပြောင်းလဲရေးတွန်းလို့ရမယ်ဆိုတဲ့အဓိပ္ပာယ်ကိုသွားထွက်နေတာ